သာယယသဘာဝယတောတလေးပါတောတလေးပါဗျာဘုံဝလက်တကလေးကစစ်တကင်းရတာမိယုဖလာကျွန်တော်တို့ရွာလေဘာမှာမိုးဆွရရင်သာဘုံရှိတဲ့ရိတာဘုံကြီးသားများအလာရရသဘာဝယတောတလေးပါဘုရားလက်ထက်ကလေးကစစ်တကင်းရတာမိယုဗလာကျွန်တော်တို့ရွာလေသဘာဝဘုဆွရရနာဘုံရှိတဲ့ရိတာကျွန်တော်တို့လေယာဉ်မှာဝတ်တန်ချင်းကလေယာဉ်မှာဝတ်တန်ချင်းကကျွန်တော်တို့လေယာဉ်မှာမူးရွာရင်တော့ရယူရင်ကိုဝေးကြည့်ရပြန်တော့လားမူးရွာရင်တော့ရယူရင်ကိုဝေးကြည့်ရပြန်တော့လားမမိုးနိုင်မမပန်းနိုင်မဝန်စားရင်ဒီထွက်နေဝင်နေရာဒီမှာလုတ်ကန်ရရရှာလုတ်ကန်ရရရှာဝတ်တန်ချင်းကနေရာဒီမှာဝတ်တန်ချင်းကျွန်တော်လေယာဉ်မှာဝတ်တန်ချင်းကလေယာဉ်မှာဝတ်တန်ချင်းကကျွန်တော်တို့လေယာဉ်မှာမူးရွာရင်တော့ရဦးရီလုံးလေးပြင်းရရင်တော့ရမူးရွာရင်တော့ရဦးရီလုံးလေးပြင်းရရင်တော့ရမမိုးနိုင်မမပန်းနိုင်မဝန်စွာရင်ဒီဖက်နေလေယာဉ်မှာလုကရရရပြိုရင်မင်းမာနေညညညနေစောင်းနေတခါတော့ကလူဝင်ပြိုရင်မင်းမာလင်ကလေးမှာဖြစ်သူတို့တန်တရာသာပြိုရင်တော့စားထက်ရပြိုတို့မှာပြိုတို့ကမြာစားချက်လို့နေကြကိုကြီးစီအမိတ်ရှိပါရွာသားကြီးဩခေတ်တည်းမျိုးမျိုးပြောင်းလာတော့ဟုတ်ပါအကုန်လုံးပြောင်းလဲလာကြပြီအရာအလုံးကပြောင်းလဲနေကြပါလူတွေရဲ့စိတ်နေစိတ်ထားလေးပြောင်းလဲသွားကြပြီဟုတ်တယ်နော်မှန်ပါဟိုရင်တော့ကဆိုလို့ရှင်ဒီပါတိုင်းဒီရင်တော့
ချစ်ချစ်ခင်ခင်ကျင်ကျင်နာနာရိုင်းရိုင်းပင်းပင်းနေကြတော့ဝီမေး ဒါလိုက် စီလုံးကြတော့ပေါ့ဗျာရွာနဲ့ဟုတ်လား ဟုတ်ပါ ရွာလူကြီးသူမပြောစကားလဲနားထောင်ကြတယ် နားထောင်ရ နော်ရွာဦးကျောင်းဘုန်းကြီးရဲ့အဆုံးမဩဝါဒကိုလည်းနာခံကြတယ် နာကြရ အရှင်တို့ကအဲ့လိုလားချစ်ချစ်ခင်ခင်ရွာနဲ့နေပြည်တဲ့တော့စီလုံးကြတော့ မှန်ပါ ရာသီဥတုမိုးလေဝသတွေကမစအကုန်လုံးမှန်ကန်တယ် အားလုံးမှန်ကန်တယ် အလူတန်းနေရမစကိုရာတဲ့ကိုင်းနေရထွက်တာနဲ့အလူတန်းနေပေးနိုင်တယ် ပေးလို့ရတယ် နော် ဟုတ် ခစ်တွေတိုးတက်လာတော့မျက်စိတွေအမြင်ကျဲလာပြီ မှန်ပါ မျက်စိအမြင်ကျဲလာတော့ကောင်းပါတယ်ဘုသူတ္တတိုးတက်တာတော့ကောင်းပါတယ်ဒါပေမဲ့ငါတိငါတက်တွေကပေါ်များလာတော့ဆရာလုကမခံချင်းထားတော့ဘူး ဒါပေါ့ဗျာ ဟဲ့လားခင်ဗျားပါနေလေလို့ကျုပ်ကဒါဒီလိုရှိတယ် ဟုတ်တယ် လူကြီးသူမပြောစကားကိုလည်းနားမထောင်ကြတော့ဘူး မှန်ပါ ဟဲ့လားဘုန်းကြီးရဲ့ဆုံးမစကားကိုလည်းလာလည်းပြောနေနဲ့ကျွန်တော်တို့ကဒီလိုသိတာ ဟုတ်တယ် ကျွန်တော်တို့အတွေ့အကြုံဒီလိုရှိတယ် မှန်ပါ ကိုတိကိုတက်တွေလုံးကြတော့ဝေးမေး ဒါလိုက် တယောက်နဲ့တယောက်မတည့်ကြတော့ဘူးဗျ จิตตတရားခေါင်းမလာပြီ နော်ရင်တော့ကတော့စီးလုံးကြတာရွာတဲ့အခုဆိုရင်တော့ကျွန်တော်တို့ဘက်တွေမှာရွာတရားကိုဝေးမသိတဲ့အတိုင်းပဲ ဟုတ်တယ် မတောင်ပိုင်းနဲ့မြောက်ပိုင်းနဲ့မတည့်ရတာနဲ့ဟုတ်လား ဟုတ်တယ် ဒီရွာလေးအင်ဂျင်လေးလောက်ရှိတာကိုအရှေ့ပိုင်းနဲ့နောက်ပိုင်းနဲ့မတည့်ရတာ လူချင်းပိုင်းခွဲတာကခြားနာလို့တီးခံလို့ရသေးတယ် ဒါတွေကဘာလို့လဲဆိုတော့စိတ်နေစိတ်ထားတွေ ဟုတ်တယ် သူများချမ်းသာရမနာလိုတာတွေဝန်တိုးစိတ်တွေမင်းစရာစိတ်တွေများတာတော့ ပွားများ နော်အဲ့တော့မတည့်ကြတော့လူတွေစိတ်တွေမတတ်တော့ဟောရာသီဥတုတွေကမစားဖောက်ပြန်ပြီဗျာ မှန်ပါ နော်မိုးကအချိန်မမှန် ဟုတ်ပါ ရွာချင်းထရတယ် ဟုတ်ပါ မလီဟိုတနေ့ကကြီးလိုက်တာရေပေးတယ်ဗျာ ဟုတ်ပါ ဟုတ်လားအင်မတန်ကြောက်စရာကောင်းတယ်နော် ဒီပြီးရောဟုတ် ဒါတွေကလူတွေရဲ့စိတ်နှလုံးသားတွေဖောက်ပြန်လို့ဥရုတွေကဖောက်ပြန်လိုက်လာတာ မှန်ပါ အဲ့တော့ဒီလိုဖောက်ပြန်လာတော့ကိုယ့်ရဲ့ຢာတဲ့ကိုင်းနဲ့ຢာတိတိနံလောက်ကလည်းထင်တဲ့လောက်ကကျွန်တော်တို့မပေါက်ရောက်တော့ ဩတောင်သူတွေစိုက်ရင်အရှုံးနဲ့စိုက်ရတာ နော်အဲ့တော့ကိုယ့်ຢာတဲ့ကိုင်းနဲ့ထွက်တာနဲ့ကျွန်တော်တို့အလူတန်းတွေကတော်တော်နဲ့မပေးနိုင်ဘူး ပေးနိုင်ပါ အဲ့တော့ဘာတွေဖြစ်ကြကိုယ့်ရဲ့ကိုယ်ကွာကိုယ့်ရွာကိုစွန့်ခွာသွားကြရ ဟုတ်ပါ အမိဘဆွေမျိုးသားချင်းမောင်နှမသားချင်းအကုန်စွန့်ခွာပြီးတိုင်းသမားထွက်ပြီးအလုံးလုံးကြနေရပြီလို့ မှန်ပါ တိုင်းသမားကရတဲ့ငွေနဲ့စုနိုင်စောင်းနိုင်မှကိုမေးမြန်မာပြည်ပြန်ပြီးလူရတဲ့အလူတန်းနဲ့ပေါများတဲ့ခေတ်ရောက်နေ ဒီခေတ်ရောက်ပါ ဒါတွေကဘာလို့လဲစီလုံးမှုတွေအမတန်နဲသွားလို့ အကျဉ်းစားလိုက်တာ မေတ္တာစိန်လေးတွေခေါင်းပါသွားလို့ မှန်ပါ နော်သူရှင်မနာလို့တယ်ဝမ်းသာစိတ်အဓိကအကောင်းမြင်စိတ် ဟုတ်တယ် လူတိုင်းမှာအကောင်းမြင်စိတ်ရှိနိုင်မှုလိုတယ် ဒါပေါ့ ဝမ်းသာစိတ်သူများချမ်းသာတာသူများအောင်မြင်တာကိုဝမ်းသာတဲ့စိတ်ထားနိုင်မှုအဲ့ဒီစိတ်အတော်လိုတယ် မှန်တယ်မှန်တယ် နော် ဟုတ်ပါ အဲ့တော့ကိုကြီးမေး ရသား ဒီအမျိုးမျိုးပြောင်းလာတော့ဒီလေးသချင်းလေးတွေကလည်းရှားပါလာ ဟုတ် နော်ရှားပါလာတော့ကြောက်ွယ်လူနီပါဖြစ်နေတဲ့သချင်းလေးကိုကျွန်တော်တို့အောင်စောစောတို့လူငယ်ဆိုင်တွေကမြန်မာဆိုင်ပညာများကဆက်လက်ထိမ့်သိမ်းသေးပါလို့ဒါလေးတွေကိုပြန်လဲဖော်ထုတ်ပြရခြင်းဖြစ်တယ် ဟုတ်ကဲ့ ဒါလေးတွေကိုရိုးလည်းမသွားအောင်တန်စင်လေးတွေကိုပြန်တစ်ဖန်ပြန်လဲပြီးတော့စမ်းသစ်ပြီးတော့ကျွန်တော်ဆရာဂီတဂျယ်လီစိန်တူဝင်းရဲ့ညီမန္တလေးနိုင်သူဦးကိုယ်တိုင်ဖန်တီးပေးထားလိုက်ခြင်းဖြစ်ပါ ဟုတ်ပါ နော်တချင်းလေးကကောင်းလုံးလို့ပါကိုင်းမေးဗါတဲ့နေညွန်ရောအော်ညနေစောင်းနေခါသောကလုံးမေးပြိုရင်မင်းလူမနေညွန်ရောအော်ညနေစောင်းနေခါသောကလုံးမေးပြိုရင်မင်းလူမလေကလေးမဖြစ်သူတို့အတန်သာသာအားပြိုရင်စာချောရအောင်ပြိုတို့မှာပြိုတို့ခမစာချောင်းလုံးနေရ